မင်္ဂလာပါရှင်ဇူလိုင်လ2ရက်အင်္ဂါနေ့ရက်တိမဖွယ်ရသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဥစွာတင်ဆက်ပေးမှာကတော့အာရှနေတူအဖွဲ့ပုံစံကိုထူထောင်နေကြောင်းမြောက်ကိုရီးယားပြောကြားတဲ့သတင်းဖြစ်ပါတယ်တောင်ကိုရီးယားဂျပန်နဲ့အမေရိကန်တို့ဟာအာရှနေတူအဖွဲ့ပုံစံကိုထူထောင်နေတယ်လို့မြောက်ကိုရီးယားကပြောကြားခဲ့တဲ့ဆိုပြီးရိုက်တာမှဖော်ပြထားပါတယ်အဆိုပါသုံးနိုင်ငံကြားယခုလအတွင်းပြုလုပ်နေတဲ့ပူးတွဲစစ်ရေးလေ့ကျင့်မှုများကိုလည်းမြောက်ကိုရီးယားကဝေဖန်ခဲ့ပါတယ်ဇော်လာ29ရက်ကအမေရိကန်ဂျပန်နဲ့တောင်ကိုရီးယားတို့ဟာ Freedom Age အမည်ရှိအကြီးစားပူးတွဲစစ်ရေးလေ့ကျင့်မှုများကိုပြုလုပ်ခဲ့ပါတယ်။၎င်းစစ်ရေးလေ့ကျင့်မှုများတွင်အမေရိကန်ရဲ့နျူကလ িয়ার စွမ်းအင်သုံးလေယာဉ်တင်သင်္ဘောဖြစ်တဲ့ Theodore Roosevelt နဲ့ဂျပန်တောင်ကိုရီးယားရှေ့တပ်တို့ရဲ့ဖြတ်သင်္ဘောများတိုက်လေယာဉ်များပါဝင်ခဲ့တယ်လို့သိရပါတယ်။မြောက်ကိုရီးယားက၎င်းစစ်ရေးလေ့ကျင့်မှုများဟာကျူးကျော်စစ်အတွက်အစမ်းလေ့ကျင့်မှုများဖြစ်တယ်လို့စွပ်စွဲခဲ့ပါတယ်။မြောက်ကိုရီးယားအနေဖြင့်အမေရိကန်နဲ့၎င်းရဲ့မဟာမိတ်များဦးဆောင်တဲ့စစ်အင်အားမြင့်တက်မှုကိုပြည်လူရှုသွားမှာမဟုတ်ဘဲဒေသရင်းငြိမ်းချမ်းရေးကိုကာကွယ်သွားမှာဖြစ်တယ်လို့မြောက်ကိုရီးယားနိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ကြောင်းသတင်းများကဖော်ပြထားတယ်လို့သိရပါပါရှင်။ဆက်လက်တင်ဆက်မယ့်သတင်းကတော့ထိုင်းတောင်ပိုင်းရာလာပြည်နယ်မှာပုံပါဝဲမှုကြောင့်လူတအုပ်သေဆုံးပြီး18ဦးထဏ်ရာရရှိတဲ့သတင်းဖြစ်ပါတယ်။ထိုင်းနိုင်ငံတောင်ပိုင်းနယ်စပ်ပြည်နယ်တစ်ခုဖြစ်တဲ့ရာလာပြည်နယ်ဘန်နန်စာတေခရိုင်ရှိရဲတိုက်ခန်းတစ်ခုရှိမှာဆိုလာ30မိနစ်ပိုင်းကပုံပေါက်ခွဲမှုဖြစ်ခဲ့တာကြောင့်လူတအုပ်သေဆုံးပြီး18ဦးထဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဗန်နန်စာတာခရိုင်ရဲစခန်းပိုင်းရဲတိုက်ခန်းတစ်ခုရှိမှာမနက်10နာရီမိနစ်30အချိန်ကပုံပေါက်မှုဖြစ်ခဲ့တာလို့ဆိုပါတယ်။ပေါက်ခွဲမှုကြောင့်တိုက်ခန်းတဲ့အနီးရှိနေအိမ်တွေရဲ့မှန်ပရင်းပေါက်တွေနဲ့မင်းနယ်ကြပြားတွေကွဲကြေးပျက်စီးမှုဖြစ်ခဲ့တယ်လို့သိရပါတယ်။နောက်ထပ်ပုံခွဲတိုက်ခတ်မှုတွေဖြစ်လာနိုင်တဲ့အနေအထားအခင်းဖြစ်နေရကိုအနာဘန်နီကပိတ်ဆို့ထားခဲ့တယ်လို့လည်းဆိုကြောင်းသိရပါတယ်ရှင်။ထပ်မံတင်ဆက်ပေးမှာကတော့နိုင်ဂျီးရီးယားတွင်အထေခံဘုံခွဲလူ18ဦးထပ်မံနေတည်ဆုံတဲ့တွင်ဖြစ်ပါတယ်။နိုင်ဂျီးရီးယားနိုင်ငံအရှေ့မြောက်ပိုင်းဘွန်နူပြည်နယ်တွင်ဇွန်လ29ရက်ကအထေခံဘုံခွဲတိုက်ခတ်မှုကြောင့်လူ18ဦးထပ်မံနေတည်ဆုံပြီးလူ30တရားရရှိခဲ့တယ်လို့ဒေသဆိုင်ရာအရေးပေါ်စီမံခန့်ခွဲရေးဌာနအကြီးအကဲကပြောကြားခဲ့ပါတယ်။ပေါ်နူပြည်နယ်ဟာ15နှစ်ကြာအစ္စလာမစ်အစွန်းရောက်များရဲ့တိုက်ခတ်မှုကိုခံနေရပြီးလူထောင်ပေါင်းများစွာတေဆုံကတန်ပေါင်းများစွာကိုလည်းဥမဲ့အိမ်မဲ့ဖြစ်စေခဲ့ကြောင်းသတင်းများကဖော်ပြထားတယ်လို့သိရပါပါရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့ဂါဇာမြောက်ပိုင်းနဲ့တောင်ပိုင်း area အတွင်းပိုင်းတွေအထိအစ္စရေးတင်ကားတွေဝင်ရောက်တဲ့သတင်းဖြစ်ပါတယ်။အစ္စရေးတပ်တွေဟာတနင်္ဂနွေနေ့မှာဂါဇာမြောက်ပိုင်းရှိအရှိဂျာယာရပ်ကွက်အတွင်းပိုင်းအထိရှေ့တိုဝင်ရောက်နိုင်ခဲ့သလိုတောင်ပိုင်းရှိရာဖာမြို့အနောက်ပိုင်းနဲ့အလဲပိုင်းဒေသတွေမှာလည်းနက်နက်ရှိုင်းရှိုင်းထိုးပေါဝင်ရောက်ခဲ့ကြောင်းသိရပါတယ်။၎င်းတိုက်ပွဲတွေအတွင်းပါလက်စတိုင်း6ဦးထပ်မံတေဆုံခဲ့ပြီးနေအိမ်များစွာပျက်စီးခဲ့တယ်လို့ဒေသခံတွေကပြောဆိုပါတယ်။လွန်ခဲ့တဲ့၄ရက်ခန့်ကစလို့အရှိဂျာယာကိုပြန်လည်ဝင်ရောက်လာခဲ့တဲ့အစ္စရေးတင်ကားတွေဟာနေအိမ်တွေရှိရာကိုအမြောက်တွေနဲ့ပစ်ခတ်ခဲ့တာကြောင့်မိသားစုတွေနေအိမ်တွေမှာပဲပိတ်မိနေကြပြီးထွက်ခွာလို့မရဖြစ်နေရလို့ဒေသခံတွေကဆိုပါတယ်။အပစင်ကက်ဘိနက်အဖွဲ့အစည်းအဝေးတွင်အစ္စရေးဝန်ကြီးချုပ်နေတန်ယာဟူကပါလက်စတိုင်းစစ်သွေးကြောင့်ဟာမတ်စ်အုပ်စုနဲ့စစ်ပွဲအောင်နိုင်ရေးအတွက်အစားထိုးစရာမရှိဘူးဆိုတဲ့သူ့ရဲ့ရည်တည်ချက်ကိုထလောင်ပြောကြားခဲ့တယ်လို့သတင်းများကဖော်ပြထားပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့လူတဦးကိုမဆယ်22ပေါင်လုံးစုဆောင်းပြီးအချောက်ခံထားဖို့ထူးခြားတဲ့အမိန့်တစ်ခုကင်ဂျွန်ထုတ်ပြန်တဲ့သတင်းဖြစ်ပါတယ်။မြောက်ကိုရီးယားကောင်ဆောင်ကင်ဂျွန်ကထူးခြားတဲ့အမိန့်တစ်ခုကိုထုတ်ပြန်လိုက်တယ်လို့သတင်းများကပြောပါတယ်။အဲ့ဒါကတော့စိုက်ပျိုးရေးကဏ္ဍအတွက်နိုင်ငံတွင်းမှာတက်မြေဩဇာရှာပါနေတာကြောင့်အခုနေရာဒီမှာပဲလူတအူးကိုမဆင်22ပေါင်လုံးစုဆောင်းပြီးအချောက်ခံထားဖို့အမိန့်ထုတ်လိုက်တာပါ။နိုင်ငံသားတိုင်းကိုမဆင်ကိုပြန်လည်စုဆောင်းထားရမှာဖြစ်ပြီးအမိန့်ကိုမလိုက်နာဘူးဆိုရင်ဝန်900တန်းရခံရမယ်လို့လည်းဆိုပါတယ်။ဒီလိုမျိုးစုဆောင်းမှုကိုလိုက်နာခြင်းရှိမရှိပေါ်အိမ်နီးနားချင်းတွေကအပြန်လန်စောင့်ကြည့်နေမှာဖြစ်တယ်လို့လည်းဆိုကြောင်းသိရပါတယ်ရှင်။နောက်ဆုံးနေ့ဆက်မဲ့သတင်းကတော့တရုတ်ကျက်တောင်ကစားသမားအင်ဒိုနီးရှားနိုင်ငံတွင်ပြည်ပွဲကွင်းဝင်နေစဉ်ကွင်းတွင်လေကြာသစ်ဆုံတဲ့သတင်းဖြစ်ပါတယ်။တရုတ်ပြည်သူသမ္မတနိုင်ငံမှာအသက်18နှစ်သားရှိသေးသောကျက်တောင်ကစားသမားတဦးဟာအင်ဒိုနီးရှားနိုင်ငံတွင်နိုင်ငံတကာကျက်တောင်အကစားပြည်ပွဲတရက်ကျင်းပနေစဉ်ဇွန်လ30ရက်နေ့ညနေပိုင်းကပြည်ပွဲကွင်းအတွင်လေကြာသစ်ဆုံခဲ့ရကြောင်းတာဝန်ရှိသူများကဇွန်လ1ရက်တွင်ပြောကြားခဲ့ကြကာ၎င်းအားထွေကျွန်ပြီးပင်ကိုဆန်းရရှိသူအဖြစ်ဝန်ထမ်းကျွေးခဲ့မှုပြုခဲ့ကြပါတယ်။စစ်တောင်ကစားသမားကြံကြည်ရှိကဇွန်လ30ရက်ကဂျပန်နိုင်ငံမှာကာဆူမာကာဝါနုနဲ့ရှင်မန်ကစားနေစဉ်ပထမပွဲငယ်တွင်အမတ်စတမ်မက်ဆီရရှိထားချိန်မှာကြံကြည်ရှိမှာရုတ်တရက်လဲကြသည့်ဆုံးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ကြံကြည်ရှိမှာလဲကြပြီးနောက်လူနာတင်ရင်ဖြင့်ဆေးရုံသို့အမြန်ပို့ဆောင်ခဲ့တော့လဲသတိပြန်လဲလာအောင်စူးစမ်းနေစဉ်မှာပင်သိဆုံးခဲ့ခြင်းဖြစ်ပါတယ်။
ဆလန်လာတရဲတွင်အာရှကျတောင်းအဖွဲ့ချုပ်နှင့်အင်ဒိုနီးရှားကျတောင်းအဖွဲ့ချုပ်တို့ကပူရဲကျညာချက်ထုတ်ပြန်ခဲ့ရာတွင်ပင်ကိုစွမ်းရင်ရှိသောကစားသမားတဝါဆော်ရှော်ရာချင်းဖြစ်ကြောင်းထည့်သွင်းဖော်ပြထားရလို့သိရပါရဲ့ရှင်။ ဒီမှာအရှင်ကောမီဒီယာကနေအရှေ့လေပိုင်းဒေသအစ္စရေးနဲ့ဟာမတ်စ်ရဲ့တိုက်ပွဲသတင်းများပါဝင်နိုင်ငံတကာရဲ့ထူးခြားပြဿနာများကိုအစ္စရေးတပင်းဒီသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါတယ်။ယေရှုဘေးကကြားပရိသတ်များအားလုံးကိုကျေးဇူးထူးတင်ရှိပါရဲ့ရှင်။